ေးသူတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအန္တလိမြို့ဦးချစ်ကျွေတမယုံကြီးဘော့တွင်30ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူသောကျောင်းတိမဲ့သည့်တရားတော်သံသောတိပုဏ္ဏဆိုရကမေးတယ်ဘုရားသခင်ကရုဏာကြီးကိုသံသောတိပုဏ္ဏကမေးတယ်အရှင်ဘုရားတိတော်သိရတဲ့ပုဂ္ဂိုလ်ပေါင်းပါခြင်းတိတော်ဉာဏ်ထဲမှာသိတတ်ရတဲ့သဘောတွေပြောရတယ်ရှင်းခြင်းဘုရားမှာကိုမကြောက်တဲ့ပုဂ္ဂိုလ်မကြောက်တဲ့ပုဂ္ဂိုလ်တော့ပြန်မရှိဘူးလို့တတိတော်ယူရှိပါတယ်ဘုရားလို့ဘုရားပြော။ဇန်ကုန်ကုန်နာရပြော။တတိတော်ကျင်တတိတော်ဉာဏ်တိုင်းပြောရလို့ရှင်ဖြင့်ဘုရားဘာကိုမကြောက်တဲ့ပုဂ္ဂိုလ်မလန့်တဲ့ပုဂ္ဂိုလ်ဆိုတာလုံးဝမရှိဘူးလို့တတိတော်ယူရှိပါတယ်လို့ဘုရားပြော။အဲ့တော့ဘုရားရှင်ကရမကြီးကပုံနာတဲ့ဇာနတော်ကြီးပုံနာဒီလည်းတစ်ဖြစ်ချက်ယူမထားနဲ့ကွာသိရမှာကြောက်တဲ့ပုဂ္ဂိုလ်လည်းရှိတာပဲမကြောက်တဲ့ပုဂ္ဂိုလ်လည်းရှိတာပဲလို့နှမျိုးမှတ်ရသိရမှာကြောက်တဲ့ပုဂ္ဂိုလ်ကနှမျိုးသိရမှာမကြောက်တဲ့ပုဂ္ဂိုလ်ကနှမျိုးပါလေနှမျိုးရှိတယ်လို့ဘုန်းကြီးတို့ဒကာဓမ္မတွေမှတ်ထားကြသံပါဒီတရားဘုရားခင်တို့မြတ်ကြီးနဲ့ဒီပုံနာကိုဘယ်လိုရောက်အမေးဖြစ်ထုတ်ရပါလိမ့်မလဲဆိုတာဒကာဓမ္မရဲ့ဒီပိသအသင်အားလုံးနဲ့ဆက်ဆံလို့ဆိုတဲ့အိပဲမှတ်ပါလားအားလုံးနဲ့ဆက်ဆံလို့ဆိုတဲ့ဒကာဓမ္မတွေပြိကရင်နေတဲ့နေ့ကစပြီးဒီကလာစစ်တို့ပြေးသွားပြီးဒီကလာလာကြတာဒီဝေမျိုးဝေသနာရောက်တယ်ဆိုတာကတော့ပြန်အပြောပဲလို့မှတ်ဒီအကံကပြေးလာတာကပြန်ပြေးကြတယ်ဘုံမျိုးရောက်တဲ့ဒီကံကြီးတာဘုံမျိုးရည်ရွယ်ချက်ပြေးပြန်တော့ဒါနဲ့သုတ်တန်ရောက်ပြေးနေတဲ့လမ်းပဲမဆုံးနိုင်ရဘူးအဲ့တော့သုတ်တန်ရောက်ပြေးနေတဲ့လမ်းပဲလို့ဓမ္မတွေကသုံးခဲ့ချနေတော့ရုပ်ဝတ်ကုန်ပြောကြပါလို့တရားနာနေတာတောင်းမှသုတ်တန်သွားရင်တရားနာနေတာလို့ဆရာဘုန်းကြီးကဆုံးမဆရာကလည်းဆုံးမထိုင်ကြတဲ့ကသုတ်တန်နဲ့နေတယ်ဆိုတာကမသိကြဘူးထိုင်ကြတဲ့ဒီကံနေတယ်ဆိုတာတော့ဒါကဉာဏ်ကကိုယ်တို့ကကျွဲတို့ကတိုက်တို့စိတ်တို့ဒီကားလည်းဆိုလို့ရှိရင်ဖြင့်ထိုင်နေဉာဏ်ရာဌာနကိုတော့အရောက်သွားတာထိုင်ရင်တော့အဲ့ဒီပြန်တော့သာနေပြန်တော့ပြောနေပြန်တော့ဩဝါဒဖြင့်ဓမ္မတို့တဏှာတွေကပြန်လွဲတဲ့ချော်တယ်ရှိသေးတယ်နော်ဒီသုတ်တန်သွားတဲ့လူကတော့လွဲတဲ့ချော်တယ်လို့မရှိတော့ပါဘူးဤကဤကသွားတာကသိကြတော့တာပဲမဆုံးနိုင်ဘူးအဲ့ဒါတွေသိချာကြဓမ္မရဲ့ဉာဏ်နဲ့ကျန်းစားလိုက်တော့မှာဟောတို့ဒီကားလို့ရှင်တဘောကလည်းဒီလားမပြေရကြနဲ့နောက်ဘဝရပြန်တော့အဲနောက်နာကတတရားဘဝရပြန်တော့ဒီလားပြေတဲ့အလောက်ပါချင်းတတို့ကြီးဝတ်တမန်ကိုပြေရတဲ့အလောက်ပဲလို့မှတ်ပြီဝိရှိတဲ့ပုဂ္ဂိုလ်တို့ဒီလားကြီးပြေရဝိကတဲ့ပုဂ္ဂိုလ်ရင်ဒီလားမပြေပါဘူးဒါကြောင့်ဗျာဓမ္မတို့အားလုံးလည်းကြီးနေကြတာကဟိုပြီးတရားကြည့်သေးရဲ့ပရိဇန်ငါဘုရားကြားလဲ။ဩရံကြီးတရားကြည့်သေးရဲ့။ဒါကကြီးလုံးကြီးတုံးနေတာပဲတရားဓမ္မတို့လမ်းကွဲကိုမကြားဘူး။မကြားတာပဲဘုရားဘုရားကကျွဲတော့ကစဉ်းစားမှာ။အော်မသိတဲ့ပုဂ္ဂိုလ်ရှားကိုရေးရတော့ပွားဝေးပါလားဆိုတာပေါ်လာ။ပေါ်လာဘူးလား။ကံတော်ရှင်ဓမ္မတို့ဘယ်မှာကြောက်တဲ့ပုဂ္ဂိုလ်ကြီးပဲလို့ဇာနိသောမိကုံနာကပြောတော့ဘုရားခင်ဗရမေကြီးကကြောက်တဲ့ပုဂ္ဂိုလ်တစ်မျိုးမကြောက်တဲ့ပုဂ္ဂိုလ်တစ်မျိုးရှိပါတယ်လို့ပြောဒါဖြင့်သိရသွားတဲ့လူချင်းပေမဲ့လည်းကြောက်သွားတဲ့ပုဂ္ဂိုလ်မကြောက်ပဲနဲ့ရေတင်းတင်းသွားတဲ့ပုဂ္ဂိုလ်နှမျိုးရှိတယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွား
မသိလို့ခင်တဲ့အတွက်ဝေဒနာကပြင်းထန်လာတော့
အဲ့ဒါလည်းနေခြင်းဥဒ္ဒကွဲရတော့မယ်ဆိုလို့ရှိရင်ကြောက်လာတာပဲ။အနတ္တအတ္တတင်တာလားဟုတ်ရ။
ဒီကရာနေတော့ဟင်းအဝိဇ္ဇာရှင်သင်္ခါရပြုံးပါသင်္ခါရဖြစ်လို့ရှင်ဝိညာဉ်ဖြစ်လို့ရှင်နာယောဖြစ်လို့ရှင်ကဲတခါလိုက်ပါတာသုံးကြောင်းသွားလိုက်တော့ဝိဇ္ဇာသုံးတော့ဘောသင်္ခါရသုံးတော့ဝိညာဉ်သုံးတော့ဟင်းဒီတော့ရုပ်တွေပြီးသွားပြန်တော့လေဟင်းဒီဥစ္စာပြိစ္ဆာမူပါကြီး
ဒီကံကဘုရားပြည့်ပြည့်လမ်းရမယ်ခြေလမ်းကြီးပဲဆိုတာကဘာမှမြင်နေကြလို့ရတယ်
်ဒါဒါချင်းဒကာရမတို့ကြောက်တဲ့ပုဂ္ဂိုလ်ပဲညောက်မကြောက်တဲ့ပုဂ္ဂိုလ်ကလည်း၄ယောက်ပဲလို့မှတ်လိုက်မကြောက်တဲ့ပုဂ္ဂိုလ်၄ယောက်ဘုန်းကြီးရှင်းပြပါဦးမယ်ဦးလာကူရမကြောက်တဲ့ပုဂ္ဂိုလ်၄ယောက်ကဖန်းလာ၄ယောက်ကြောင်းညာလိုက်ပဲအဲဒါကြီးနဲ့ပြည့်စည်တယ်ကလည်းဒီကံကြီးကြတော့ဩဒါရီဟာအနတ္တရေမပိုင်ဘူးနိစ္စရေပဲအနတ္တရေပဲလို့ဒီဘဝတည်းကြီးလောက်ထားတဲ့ပုဂ္ဂိုလ်ကိုလေအဲဒီလိုလောက်ထားတဲ့ပုဂ္ဂိုလ်ကြတော့အနတ္တမောအနတ္တခေါ်လာတာပဲအနာဂတ်ကြီးရဲ့ဝိညာဉ်ကြီးကပြင်းထန်လာတယ်ကိုယ်ကခေါ်လို့လာတာမဟုတ်ဘူးကိုယ်ကမြင်လို့လဲမကတော့အာအနတ္တမောအနတ္တပြတာပဲလို့ဆိုတဲ့ပုဂ္ဂိုလ်မျိုးကြတယ်မကြောက်ဘူးအာမင်းရဲ့ဒီအနတ္တပြင်နိုင်လို့ရှိရင်သဘောကျအနိစ္စနဲ့ဒုက္ခနတ္တပြင်နိုင်ရင်လေဒါကမင်းဒုတိယပုဂ္ဂိုလ်ကလည်းမိမိခန္ဓာကိုယ်ကိုအနိစ္စဒုက္ခနတ္တပြင်နိုင်နိုင်ရင်ဟောဟောပြောပြီးတော့သုံးနာမပုဂ္ဂိုလ်ကလည်းမိမိပြုကြတဲ့ဥပဒနာဉာဏ်တွေကနေတိုင်းညတိုင်းလုပ်ပြီးတကလာနေတဲ့ပုဂ္ဂိုလ်တွေကြတော့ဩဒါဆိုသေးသေးကြတဲ့ဒီဘဝသုတ္တမနေသေးလို့ရှိရင်နိဗ္ဗာန်နဲ့သုတ္တိနှစ်ခုတည်းရှိတယ်ဆိုတဲ့ပုဂ္ဂိုလ်ကတော့ဘုရားဗိဇ္ဇာကောဘာကြီးဖြစ်တဲ့ရှုပ်နေတဲ့ပုဂ္ဂိုလ်ကဟောမကြောက်တဲ့ပုဂ္ဂိုလ်ကလည်းလေးရောက်ပြီ။သဘောကျ။ရှင်းရ။ဒါဖြင့်ငရမတို့ဩတို့ဒီကားလဲဆိုလို့ရှိရင်မကြောက်တဲ့လေးရောက်တဲ့ဒုက္ခဝင်ပြအောင်ဖြစ်နေ။ဒုက္ခရတဲ့ကအပိုင်လောက်ထားမှာပဲ။ဒါမျိုးသူကြည့်တဲ့နိစ္စနဲ့ဒုက္ခနဲ့တက်လောက်တာနော်။သိနံပါနံပါတ်ကမိမိခန္ဓာရောသုံးနံပါတ်ကလည်းဝိပဿနာရေခုကဘာဒုက္ခဒုက္ခဒါပြန်သုံးနံပါတ်ပုဂ္ဂိုလ်လေးတက်ဖြစ်ကြရောလေးနံပါတ်ပုဂ္ဂိုလ်ကနေရာကြီးဝေဒနာလာရင်ဘာလို့ပြန်ဝေဒနာဖြစ်တဲ့ချက်ပြီးသိလိုက်တော့မဆိုင်မဆိုင်ဘူးအဲ့ဒါကိုထောက်လိုက်ပြန်ကြတယ်ဒီပုဂ္ဂိုလ်လေးရောက်ကြတော့ပုံနာတဲ့မကြောက်ဘူးကွာဒါရင်ကြောက်တဲ့ပုဂ္ဂိုလ်ကမကြောက်တဲ့ပုဂ္ဂိုလ်အဲဒီမှာတရားဓမ္မတွေမကြောက်တဲ့ပုဂ္ဂိုလ်လို့ရပါတဲ့ငါရှင်းပြီးဒီကရာပုံမူပြီးကရမင်းရှင်းတယ်ရှင်းအောင်ပြောပြပါဦးမယ်တဲ့ဒီခုနကဘာကြီးနဲ့ဒီသိလဲဥပဒနာတင်ထားတဲ့ပုဂ္ဂိုလ်ခန္ဓာရောနိမ့်မှာကခန္ဓာနဲ့တင်ထားတယ်ဒုက္ခမှာကအမြဲမပြဥပဒနာလို့ကြည့်တဲ့နှလုံးသွင်းတယ်ဒေနမကသေကံကြီးလည်းဝေဒနာရှိနေတယ်။သဘောကျ။အဲဒီပုံစံဒီကားတဲ့ဆိုရင်သူသိရတော့မယ်ဆိုရင်မကြောက်ဘူး။မကြောက်တာကဘယ်လိုကြောက်မကြောက်ပါလဲမလို့ဆိုတော့။ဩလာရရိကလည်းတကယ်လို့မတ်မဆိုင်ပဲနဲ့သေးတယ်။နောက်ပြန်ရောက်ရောက်ပြန်တဲ့တကယ်ကလည်းသူသွားကြပါံဖြစ်သကရာကံနာကံဖြစ်မယ်ဆိုတာဘုရားကပေါ်တာ။အိတ်သွားရပြန်လို့တော့လာခဲ့တယ်ဒါကြရဏပြရောက်တော့နတ်ပြရောက်တာတော့မသိသေးခင်ကသောတာပန်ကာရကနာဂံဖြစ်နေ။အဲ့တော့ဒီနတ်ပြရောက်မယ်ဆိုတာမသိကြဘူး။သိကြတယ်ပြန်ဟိုကြတော့အာသောကုန်မယ်ဆိုတာကတော့အဲ့တော့ရာဇေကစဉ်းစားအလုံးလုံးထားတဲ့ပုဂ္ဂိုလ်ကသူကြောက်ပါဦး။အဲ့ဒီတဲ့ပါဝင်ဖြစ်အောင်တရားဓမ္မတွေကယူဆတာနေရမယ်။ဒါလွတ်လွတ်လပ်လပ်ရှင်းမရဘူးဟော။ဒါအားလုံးမိမိနဲ့မိတ်ဆွေတင်ကားတွေနဲ့ကွာမိမိနဲ့ကွာမိတ်ဆွေတင်ကားတွေဖြစ်ပြခင်ရကျင်းသားကြလို့ရှင်းရှင်းဒီအလုံးလက်ရှိနဲ့ဖြေဖို့ရအကြောင်းပါဖြင့်ဒါကျေတော်တကားတိုက်တို့တိုက်ဆုံးပြီအလုံးလက်ရှိနဲ့ဖြေဖို့အလုံးလက်ရှိနဲ့ဖြေလို့ရှင်းဒုတိယကွာသင်္ချာသစ္စာပြီးပြီးဘူးလားတော့မဟုတ်ဒုတိယကွာမဆိုင်တော့ပါဘူးဒီဘဝတွင်လဲဒုက္ခဆုံးတဲ့ရှင်မြင်မိတာပုဂ္ဂိုလ်ကြတာလည်းပြီးသွားတယ်။ဒါကြောက်တော့နော်။ဒါဖြင့်ဉာဏ်ဘာကသာမင်းနဲ့ပစ္စည်းလဲဒကာဓမ္မတွေပတ်နာရှိဘူး။မိမိခန္ဓာလဲ။အဘကြပြီးတော့လည်းဘယ်ချိန်မှဆိုဒကာဓမ္မတွေဉာဏ်ပေါ်တဲ့နှလုံးသွင်းပါ။သုံးနာမပုဂ္ဂိုလ်က။လေးနာမပုဂ္ဂိုလ်ကသင်္ကန်းကြီးကြပြန်လို့ရှိရင်လည်းကိုယ်လုပ်ထားတဲ့ဝေဒနာဥပဒနာကမ္မထာကြီးကိုပုဂ္ဂိုလ်တိုင်းမသာမရှိနိုင်ပါဘူး။ဘာကြ။ဒီလေးစားတဲ့တရားပုဂ္ဂိုလ်ကမကြောက်ဘူးကွာလေမကြောက်တာကဒီလိုကွာ။စစ်သူကြီးတယောက်ရှိတယ်ကွာတဲ့ရှင်ကြီး။အခါကြီးချင်းစစ်သူကြီးတယောက်ရှင်မင်းသားကစစ်သူကြီးရှိတယ်ကွာ။ရှင်မင်းကမိတ်မှတ်လိုက်တယ်တဲ့စစ်သူကြီး။ဘယ်တော့ပဲခဏမှသဘုံလေးထားနေတယ်။အဲ့ဒါကွာပိဋကကအရှင်စစ်သူကြီးကွာသင်ခြင်းရမယ်။
ဒီလိုမင်းပြလိုက်တဲ့အခါစွတ်သူကြီးမှုရှင်မြမင်းနဲ့ဩဇာနာလိုက်လာတဲ့သဘောကရှိနေတော့တတ်တော်ငဘိုးလူတွေနဲ့လူစုကြီးဖွတ်တာပေါ့ဗျာတတ်တော်ဟောကသဘောထားနေတာလေးကလည်းဒီကအားရင်းကမပြတယ်ဒီကအားကအမှန်ကြီးတာနဲ့နိုင်နေတယ်နိုင်နေတယ်ကရမ်းလာတယ်ရမ်းလာပြီးဒီကလားတွေ့မှာပဲဒီနေ့ညအဲမနေ့မှနန်းတော်ဝင်မယ်စစ်တော်အောင်ခဲ့ပြီဆိုရင်တွေ့မှာသူနေတယ်ဘုန်းကလောက်လိုက်တဲ့ရှင်မင်းကကျန်းစစ်သူကြီးတွေပြန်ရောက်လာပြီးအောင်နဲ့အောင်နဲ့ပဲတော့ရှင်မင်းကသူစစ်တပ်ကြီးပြေးကျင်လို့ဒါရယ်တဲ့အသင်စစ်သူကြီးလက်ပြမနဲ့နန်းတော်ကိုဆက်ချက်ဝင်ရမယ်တဲ့ဘောမိတ်တော်ဆန်ရောက်လာတော့သူဟာနန်းတော်မရောက်ခင်ကဒီစာကျွန်ရောက်တဲ့ကသူ့လူတွေကကျေလို့ဝန်တာနောက်ရင်ကြတော့ငါရွာသားမျိုးသားတော့တေချာပြေးတော့မှာပဲ။ညမထုံးတာလို့ရတယ်။ရွာသားမျိုးသားဤကံပြေးတော့မှာပဲဆိုတော့ရတော့ဝန်တာလားမရခင်ကဝန်တာ။ညမဒီမှာလည်းကာရမလို့ဘယ်ကဥပဒနာလုံးနဲ့ဘယ်ကပြောခဲ့တဲ့ချက်တင်နဲ့သေတဲ့ပုဂ္ဂိုလ်ကြတော့ဧကံသုတိရောက်ပြီးနိဗ္ဗာန်ရောက်မှာဧကံမြင်တော့မသိခြင်းကသူပါချက်ဝင်ဒီဘဝရင်ပဲသောတာပန်ဒရာကနာဂံဒီဝိဒပုဂ္ဂိုလ်ဖြစ်နေကြလို့ရှိရင်သိပြန်တော့လေခန္ဓာဝင်ကြီးချာလို့ဝန်တာဟုတ်လားဒီဘဝကဒီလိုဥပဒနာလောက်တာခရီးပေါက်နေပါတယ်ဆိုရက်ဒုတိယဘဝကမသိကြဘူးဟုတ်လားဒုတိယဘဝမှာသိကြတာကိုလမ်းပြီးတဲ့ကလာဒီမရမှာသိကြလို့ပြုတ်သဘောကျဒုတိယဘဝသိကြပြီးပေါ့ကွာဟုတ်ပြီနောက်လာဘူးဘောဂိတာသိကြရင်ဟုတ်လားအဲ့ဒါဘုရားသခင်ကိုရမတိုက်ရိုက်ခေါ်တဲ့တရားစစ်လေးခေါ်ကြောက်ဒကာရမကြီးအယုံကြည်တာထားလိုက်တော့အယုံကြည်ကလည်းနေလိုက်ပါတော့ဆိုတာသိချာကကျေလို့မှားရရောက်တဲ့ရောက်ရုံပဲလားရောက်ရောက်ခြင်းအရိယာပြည့်ရတယ်ဒါဘုရားဟောတာဘုရားဟောတာဒကာရမကြီးဥပဒနာလုပ်ပြီးသားပုဂ္ဂိုလ်တွေကဒီကနေ့ခါကတောင်ဝေဒနာရှိပြီတော့သူဒီကားလို့ဆိုလို့ရှိရင်လူများလိုပဲကြောက်တယ်လားကြောက်နေမဲ့တယ်လို့မဲ့နေလားပြုံးတယ်ဖြစ်မလားသိကြံဖြစ်တယ်အဲ့ဒါကြောင့်ဓမ္မကမဲ့တယ်ဖြစ်စားသိလို့ပြုံးတယ်ဖြစ်ရအောင်ကြိုးစားလို့ဒီလိုဥဒါရေးမကြည့်ဘူးလားသူဒီလားကလည်းလွဲမဲ့လမ်းကမလွဲမဲ့လမ်းကယုံနာနေမဲ့တာကခွဲရမယ်သေတော့သေမှကြည့်တယ်ယုံနာနေမဲ့တာတော့သေရမှာရတော့အဲ့ဒါကြောင့်ဓမ္မရုပ်သိကြကြသာမှတ်ကြပါတော့ဝိပဿနာလုပ်ဖို့ဝေခါကာလမှာမလျှော့ကြဘူးဝိပဿနာလုပ်ကြလို့ရှင်းရှင်းဓမ္မတို့မဲ့ပြီပဲသွားလို့ရှင်းရှင်းခုနကသိကြတော့ပဲသူကြည့်ပဲလက်ပါသိကြလို့ရှင်းပြီပဲမလဲပဲအဲ့ဒါကြောင့်ခင်ဗျားတို့ပြောရတယ်။ဒါရီသမီးစီပွားရေးခင်ဗျားတို့ကတော့စကားနဲ့ပြောကြတယ်။ကိုယ်သွားရမယ်ဒီသေးကြတဲ့ခရီးတို့ပြုံးမရရေးတော့မလုပ်ဘူး။ဆိုတော့ဒါကြိုတာဆရာကောင်းမောင်းဆင်ခြင်းဒီဟာမြည့်တွန်ရမယ်ဗျာ။မြည့်တွန်တော့ဒီပြိတ္တကာကသေချာတိုက်တွန်းရမယ်။မတိုက်တွန်းတော့ပါ။ခင်ဗျားတို့ဟာဒါရီသမီးစီပွားရေးသဘောတရားစာရေးလူအောင်မရရေးလေးကကျိုးစားနေတယ်။ကိုယ်ပြည်ရတဲ့လမ်းမဲ့ပြီးတဲ့ကာလနောက်တော့မှမပေါ်လာတဲ့လမ်းကိုသွားဖို့လုပ်တော့ခင်ဗျားရေးတင်းလို့နေတယ်ဟုတ်လားယုံပြီးတဲ့ကာလကံတရားစကံတတ်တဲ့အပြည့်မျိုးပြအောင်လို့ဘယ်နဲ့ကြောင့်ခင်ဗျားတို့ပေါ်နေပါလိမ့်မလဲဆိုတဲ့ဥစ္စာပြောမပြောသင့်ဘူးလားဒါဆိုဒီကာရမတွေကိုခွန်ကြီးပြောတာမှတ်မိတော့ပါပြီညံ့လားဒါဖြင့်အချိန်နဲ့ရောက်သူကျိုးစားတဲ့နေဆိုတာသုံးချက်ဖြစ်ကြပါတော့။ယုံနေကြ။ဘာကြ။ယုံနေစီတဲ့ပုဂ္ဂိုလ်များကြလာတော့ဒီကနေ့ကျမှဝေဒနာတွေရှိလို့ဝေဒနာတွေမုန်းလို့ဝေဒနာတွေဆုံးသွားတဲ့ပုဂ္ဂိုလ်များလက်ရပဲတောင်းပြီးသေးလိမ့်မယ်။သွားပြီးတခါတော့တောင်းပြီးနေတဲ့ပုဂ္ဂိုလ်သွားကြည့်ကြတော့လည်းဒီပြင်ပုဂ္ဂိုလ်လိုမနေပါဘူးတဲ့အသားရည်တွေပါတယ်ကြီးကြီးရွှင်ရွှင်နဲ့ပဲသာပြုံးပြုံးနဲ့ပဲသိနေတာတွေ့ရတယ်။သဘောကျ။ဒီနေ့ရက်ကောင်းလည်းကောင်းလို့။ပွားပြီးရုပ်ကရကြည့်ကြံကလည်းပြုံးလို့။အဲဒါကဘယ်ပုံမျိုးပါလိမ့်မလို့ဆိုတာကသဘောကျ။
उपासना ने जीता रहे पुकु कार्मी बहुत से नंबर उपासना लागे कार्मी ने जीती बो नी नंबर का दो नंबर बो लागे दो नंबर का मैं मज़ा कुदो लोग भी लोग लीजिए दो नंबर का बेगानी मिजी की चाबु क्या दे रहे हाँ जाऊँ बोलो जो चुप जावे लोग दिले मती ले ऐसे लोग दिले पुकु जा रहे यार मारे ले आजा บ่จ้ะบ่ยอมยุ่งบ่เลยนะเว้ยบ่รู้เอออย่ามาละจีนเนี่ยเลขันโซเรละจีโซละกาวทุกข์ที่โซเรละจีโซละกาวทุกข์ที่อยากจะอันตะละทุกข์ที่อยากจะก็ยอมฟังได้ละนอกจ้ะเออก็ละวันตะละวันตะละจะละอิญจะเลยโซเรเอ้ยอะไรจะหูที่กาละนี่ละตะญุ ကိုယ့်ကိုယ်ကိုသိချရာရတယ်တမျိုးဆိုတော့ဥဒါဘုရားကကြွယ်တော့ကိုယ့်ပြကိုယ်ကြည့်လို့မပြောဘူးဘာကြလားဒါကြောင့်ဘုန်းကြီးတို့ကလည်းမရတဲ့ကြွယ်ရပါလေဒါကမှမဟုတ်ဒီလမ်းဆိုတာဖြင့်ကြည့်ကြတာကြည့်သေးတယ်ဒီလမ်းဆိုတာဘာလဲဤသို့သောပါမယ်တော့ကျုံနောက်မဲ့လမ်းတော့နှလမ်းရှိနေရဲ့ဘာလမ်းလဲ แม่ล้างอ่ะจ้องมาล้างจ้องล้างอ่ะไม่จ้องมาล้างเออเดี๋ยวไอ้หม่ำนี่แม่ล้างอ่ะเออคนนึงอ่ะပြောแก่ล่ะดิจ้อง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 ยังติดจ๋าซื้ออ่ะดิมั้ยติดจ๋าเนี่ยใครจะได้เค้าเนี่ยรู้โกหกมาเว้ยหมูมาโกติดจ๋าแล้วมาโกหกล่ะขึ้นเลยไอ้หนองล่ะขึ้นเลยโกหกล่ะขึ้นเลย เออล่ะขึ้นไหนไงพี่ก็ดกาเจ๋ยไอ้ชินบ้าฤทธิ์มีฤาเนี่ยดิดิบ่ฤทธิ์เเละมาดิบ่ว่าก็ไก่ก่อมาเว้ยชื่อจริงๆเนี่ยซ้อนน่ะมาเว้ยเสียงอะเต็มหมอกพุกโธ่อมีเเละดิดิเอ๊ะจ้ะจ้ะยารมะฤาแม่ฤาดมะฤาดีล้านี่กว่าโอ้อะเนี่ยดีเนี่ยนายเเละจะต้อจะดีฟาเเละจ้ะ หน้าโกโหเนี่ยจําอยู่สรอกหน้าโกเลยเปียงมันน่ะยิ้มนี่ล่ะดีเเละจะแล้วจะหน้าเเละจะจําไม่เปียงมันน่ะเว้ยตะบอดจักล่ะเอ้าล่ะจ้ะธรรมะรู้เมฤธรรมะก็ดีล้านนี่เว้ยสรอกธรรมะไม่ปิดยงฤธรรมะนี่ก็เลยเสริญในนี้ล้านโกพบทุกข์ทุกข์ก็ใจเย็นๆนิพพานล้านนี่เว้ยสรอกชินน่ะบล่ะถ้าเป็นธรรมะรู้ ရုပ်တော့ပြရပါပဲကျုံးနေခြင်းမရရအောင်ကျိုးစားဘယ်လိုကြမလဲကျုံးနေမရရအောင်ကျိုးစားဖို့အလုပ်ကခုချိန်ကလုပ်ပါခုချိန်ကဝေဒနာကိုနိုင်အောင်ရှုစားတော့သေကံကြီးကြတော့ဘယ်ဝေဒနာလာမှာတော့ဆိုဒီဝေဒနာလည်းနာအခုကံကဒုက္ခဝေဒနာနိုင်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်သေကံကြီးကဒီဒုက္ခဝေဒနာကထူးထူးလဲလဲ ဒုက္ခတမျိုးသာမှာဒီဒုက္ခဝင်လာပဲလာပါပဲရှင်တော့ကပေါ်တယ်ဒုက္ခဝင်တာဖြစ်ဖြစ်ပြမှာပြင်းနဲ့မှာပြဲသေကံကြီးပေါ်တယ်ဒုက္ခဝင်အောင်သူဝင်လာရင်သူသိရဲ့အဲ့ဒါမတူအောင်လုပ်ပြီးဒီကလာသင်သူကနေဆိုင်နဲ့နှတ်တာပဲရှင်တော့ကပါပဲသင်သူတော့ဒီကံကြီးပေါ်တာရောဒါပေမဲ့ဆိုင်နဲ့နှတ်တာပဲလို့ကိုကသိနေတော့ เมตตาเนี่ยนัตตากามิสันเนี่ยนัตตาถ้าเราก็ปิดาก็ไม่ก็เป็นนี่ไม่ได้เลยโซเรยเวทนานิโรธะตัณหานิโรธะเสร็จแม่ก่อนเวทนาทุกข์กามินานเนี่ยตัณหานิโรธะเสร็จแม่ก่อนเวทนาทุกข์กามินานเนี่ยบาพอล่ะตัณหานิโรธะเสร็จรู้พอล่ะเอตัณหานิโรธะเสร็จแม่ก่อนปาญญ์รู้บาลิ เวทนาเรื่องชุบเจ็ดกันเนี่ยนะเนี่ยบาพอล่ะอีแม่กูก็เลยสวดจักล่ะตนานิโยโรเยมล่ะเอ๊ะดาเนี่ยเวทนาชุบกันเนี่ยนะก็แม่ไอ้นี่แม่กูก็ซะเลยเนี่ยเป็นเลยจักตนานิโยโรผิดอ๋อตนานิโยโรဆိုတာตนาชุบกว่าล่ะเอาไม่ได้เบ้เอาไม่รู้โดแม่ก่อล่ะสู่ดากูถ้าเกิดจะมาจําเอา
ဝေဒနာဆုံးတာမြင်တာကမတ်မဟုတ်တာအဲ့ဒီမတ်ကိုပါဆိုရအောင်ဟောတဏှာကြီးရောဆိုတော့တို့ကတဏှာကြီးများတခါလေဆုံးသွားတဲ့အောင်းမေးဘယ်တဏှာလာမလားပဲဘယ်လိုလာပါလဲဒါနဲ့ဟောတာကမတ်ကိုတဏှာကြီးရောဆိုတာတခါကျေရသဘောကျပါလားဘုရားဘုရားကျေနပ်ပါလားကံရရောက်ကြတာဘုရူပေါ်လာကြတာအဲဖြစ်ပြရှိတဲ့မက်ပေါ်လာလို့ဆိုတာဖြစ်ပြမုန်းတဲ့မက်ပေါ်လာဆိုတာဖြစ်ပြအဆုံးနိဗ္ဗာန်ရင်းနဲ့မက်ပေါ်လာလို့ဆိုတာသိမလားဒါပြေဒနာရရောက်ဆိုတော့ဒနာရောတာဒနာရောတာအဲမမာကြီးနဲ့ဥပါဒနာရောတာဘဝရောတာဇာတိမလာဘူးဆိုပါလားဇာတိမရတာအင်းဇာဝနာတွေမလာတော့ဘူးအင်းဒါနိဗ္ဗာန်ဟုတ်တာဇာတိကရံဗရဏတွေ600မြင်းရ300ပါတော့အင်းဒါမတ်ပေါ်လို့မတ်ပေါ်လို့ဒါရသိမ့်မတ်မပေါ်ရင်ဒါရသိမ့်ပါအင်းဒါပြန်ဒကာရမတို့တို့လူကြီးကားလို့ရှင်ဖြင့်နောက်ကံကသတ်သိင်းလေးနောက်ဒုက္ခသတ်သိင်းလေးရင်းတဲ့အလောက်ဟာပြုံးတယ်မှပဲငိမ့်နိုင်တယ်ပြုံးတယ်လို့ပြောလို့ရှင်ပြင်းမင်းပါဘူးဝေဒနာဖြစ်ရာတဏှာဖြစ်ရာဥပါဒဥပါဒနာဖြစ်ရာကာမဘောကာမဘောဖြစ်ရာအာသိကြဇာတိဖြစ်ရာဇာတိဖြစ်ရာအဲဇာမနာဖြစ်ဇာမနာပေါ်လာလို့ရှင်ပြင်းဘောဂပရိဒီဝဒုက္ခသောမကမလိုက်ဘူးအဲ့ဒီကအာရဝပါလာတယ်။အာရဝသမုဒ္ဒရာဝိညာဉ်သမုဒ္ဒရာဆိုတော့ပြိစ္ဆာမုဟကပြန်စ။အင်းဒါကကျင်းဝိုင်းပြန်ပြီ။အဲ့ဒါမဲ့တဲ့ဓမ္မကအဝိုင်းကြီး။သဘောကျ။ကျုံးတဲ့ဓမ္မကအဆက်ပြတ်။ဘာရက်ပါလဲငုံမင်းဒုက္ခအဆက်ပြတ်တာ။ဒါရကြကအဲ့ဒီကဓမ္မတို့ဒီပဲပြည်ဒီကားလို့ရှင်ပြည့်သေးတော့ပြရမှာပဲမလွတ်နိုင်တဲ့လမ်းကိုအဲ့ဒါကြောင့်ဓမ္မတို့ပဲပြည်ဒီတို့ဒီကားလို့ဆိုလို့ချင်းကိုယ်ပိုင်လောက်ထားဖို့ရည်ကြည့်ပါလေရုပ်တွေနေဖို့လောက်ကိုလောက်ထားရုပ်တွေနေဖို့လောက်ထားမယ်ဆိုရင်ကုက္ကရဲကသာသမီနဲ့ပစ္စည်းကိုလည်းဥပဒနာခြင်းအတုံးကြီးနေနေနဲ့ဖြစ်ဖြစ်တည်းရအောင်လို့မင်းဒီကံကကိုလည်းသဘောကျနေရင်ဘာလုပ်ရမလဲဖြစ်ပြကုသိုလ်ရင်းများလည်းနေရမှာပေါ့ရအောင်သေခံလေးကြတာဝေဒနာဖြစ်ပြရှုပြီးသိရတယ်မင်းဒီလေးပြတဲ့ဉာဏ်နေနိုင်တဲ့ပုဂ္ဂိုလ်ဒီနှက်ပြန်ရှုလိုက်ကြည့်ရပါလို့ပဲသိကြတော့ကြောင့်ပြုံးပါအဲ့တော့ဒကာဓမ္မတို့လူတွေကမြင်လာတဲ့ပဲအပေသွားတဲ့ပုဂ္ဂိုလ်သူဒီနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ဆိုတာခင်ဗျားတို့ဖွင့်နေပါလေမဖွင့်နိုင်ဘူးလားသူဒီကောင်းနေလိုက်လို့ရှိရင်ဘယ်လိုဖွင့်နိုင်လဲသူဒီနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ကပြုံးနေပြန်မလားအပေဒီဝါသွားတဲ့ပုဂ္ဂိုလ်ကအဲမဲ့အသေးစိတ်ကလားလူတွေတော့ကိုပြသူများကပြရတာလားအပေကောင်းကိုပြအဲ့တော့သေတာနီးမှအကျယ်ဆွဲကျွန်းနေတဲ့ဒါကြေလို့ဒကာသိတို့ဥလာဘူးလို့လူကြီးတွေကောင်းကွာသိကံလေးကြမှာမဲ့နေလေအလောင်းကြည့်ရတာအဲ့ဒီအချက်ကွာရင်ဗာမြသိကြောက်ပြန်တော့သဘောကျလားအဲ့ဒီကြမှာအချက်ကွဲတော့ဖွားဖို့ပြန်ဆင်နေလေအခုတော့ဘုန်းကပြိတာလည်းနဲ့ကျုပ်ပြောတာကလည်းမှားတော့မှားသွားသတိလေးလွတ်လွတ်ပါဆိုတော့ဖုံးလို့ရပြီဟုတ်ကဲ့ကြားရရပါအဲ့ဒါကြောင့်ဒီကနေ့အချက်ကွဲကျွန်းနေနဲ့မဲ့ဒီပုံသရံကြီးများခွဲနေမယ်ဆိုရင်ကိုကျိုးဒီတဲ့နေတာမရှိပါဘူးရှိသေးလားဒါကြောင့်တရားဓမ္မတို့ရှင်နှုံးကရေကဒီကံကြီးအချက်ကွဲတဲ့လူကိုကြောက်ပြီးတဲ့ခါကဒီလုံးနဲ့ပဲဒီတော့မဲ့ဓမ္မဒီကံကြီးအချက်ကွဲလို့ပြီးတဲ့ခါကကျုံးတယ်ဖြစ်လို့ရောက်ပြီးလူနာဥပ္ပကူဇော်လိုက်တဲ့အယုတ်ဘတ်တော်ကြာလာလို့ပါဘုရားဘုရားသဘောကားလားဒါဖြင့်ဓရမတို့ကျုံးတယ်ဇတ်ဒီဥပဒနာမှာပဲဆင်းနေတယ်ကျုံးတယ်ဇတ်ကိုဘာမှဆင်းနေတာဥပဒနာနဲ့မှာပဲကိစ္စပြီးတော့တယ်ဒီပြန်လာရတော့ဝေဒနာရှိနေတယ်ဆိုလို့ချင်းဖြင့်အကြောင်းကံဖရာတွေဆောက်ခံရတော့လေဒ
ကြည့်ကြပါဒါရင်လေးဒီရင်တော့ကြပါ